အလုံးမမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ချန်နယ်ကနေဗမနာဘုန်းတော်ဆရာကြီးနဂရဗိဒပြာရှင်ဆရာကြီးမင်းသူရရဲ့တင်းလာတော်သူများအတွက်2024ခုနှစ်တင်းနစ်စာပေတင်ဟောဆရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်းလာတော်သူများတို့သည်2024ခုနှစ်တွင်ဆက်သရရအစဉ်ပြေးလာပြီးဘွားရည်တိမှုကိုထူးချိုးသာလောက်ကန်နေရကြောင်းတွေ့မြင်ရပြီးမိမိအောင်မြင်ပန်းနိုင်ကိုစုကူးနိုင်ပြီးတင်းလာသမီးတွေကမြို့သားများတက်ကိုကြိုးစားရပြီးရုံးကအထောက်ရတတ်ပါတယ်စေကူးတဲ့ဖြင့်လုံများဆောင်ရွက်ရမည်နှစ်ဖြစ်ပါတယ်ပြည်တွင်းမြို့ပါအဆက်အသွယ်တွေများရရှိပြီးလုံငန်းများဆောင်ရွက်ရမည်အမျှော်လင့်မဲ့ငွေကြေးများဝင်လာတတ်သည်မိသားစုတွေအိုးအိမ်တိုက်တာအဆောက်အုံများဆောက်လို့ရတတ်သည်ရှင်မျိုးမိသိငါများတွေအကူအညီဆောင်ရွက်မှုများပေးရတတ်သည်တင်းလာသမီးတို့သည်လက်နက်ပစ္စည်းများဓာတ်ရုပ်စေဝါပစ္စည်းများတရားမဝင်ရောင်းဝယ်ဖောက်ကားခြင်းရှောင်ကျဉ်ရမည်အောင်စားများကိုလည်းထုတ်သတိထားရှောင်ကျဉ်ရမည်လူမျိုးရေးကိစ္စများမိမိစီပွားရေးကိစ္စရများဖြင့်မအားမလတ်နိုင်အောင်ရှိတတ်ပြီးလူပန်းစိတ်ပန်းဖြစ်ကာစက်မရည်အနေငယ်ကူဆရမည်ထို့သဖြင့်လူမျိုးရေးရှုပ်ထွေးမှုကြုံတွေ့ရတတ်သည်မိမိယာတုကုန်တင်ကြော်တော်ခြင်းနေရာပြောင်းရွှေ့ခြင်းများရှိမည်လုံငန်းကဏ္ဍကိစ္စများအတွက်ကြာသာပရင်အင်္ဂါသောသိများနှင့်ဆောင်ရွက်ခြင်းများကျိုးခံစားရမည်လူမျိုးကွဲဘာသာကွဲများနှင့်လုံငန်းဆက်တူပြုလုပ်လျင်အောင်မြင်မည်စီပွားရေးမှာတော့အင်းစားပစ္စည်းဝင်းမွေးလုပ်ငန်းရေတန်းထုတ်လုပ်ခြင်းလုပ်ငန်းလက်စစ်ပစ္စည်းပြည်တွင်းပြည်ပခီးသွားဝင်ဆောင်မှုလုပ်ငန်းများလုပ်လျင်ကောင်းမွန်၏ကော်မတီထူထောင်ခြင်းဗန်လုံငန်းများလုပ်ခြင်းစုရှယ်ယာဝင်ခြင်းစလို့ဆိုင်ဖွင့်ခြင်းစံစီစေဝါရောင်းဝယ်ခြင်းအိမ်ချမ်းမြေနှင့်တက္ကံရောင်းဝယ်ခြင်းငှားရမ်းခြင်းများမှအကျိုးမြတ်ရတတ်သည်လေချောင်းရေချောင်းခီးသွားလုပ်ငန်းများဖေးတွေ့အပ်လုပ်ငန်းရှင်အင်အားကြီးသူများတစ်ဖက်နှင့်တစ်ဖက်အပြိုင်ဆိုင်တက္ကံမှုများပေါ်ပေါက်လာနိုင်သည်အင်အားကြီးလုပ်ငန်းရှင်နှင့်ပြည်တွင်းပြည်ပအချို့၏စီးပွားရေးခြေလှမ်းမှုကိုခံရတတ်ပြီးအမေကြောကြသောပုဂ္ဂိုလ်နုပညာရှင်များကျမ်းမာရေးဉာဏ်အပ်ဘေးသင့်အပ်2024ခုနှစ်မတ်လဩဂတ်လနိုဝင်ဘာလများအတွင်းဤသည့်ကိစ္စရပါသောဆိုင်းရရာတွင်အောင်မြင်မှုရရှိပြီးပြည်တွင်းဆိုင်ပြွေးထုတ်လုပ်မှုလုပ်ငန်းများဆိုင်းရေးကိရိယာပေါ်နေလုပ်ငန်းများစီးပွားဖြစ်ပြီးကျမ်းမာရေးနာနဲ့အိမ်ချမ်းမြေအဆောက်အဦများဝင်လာတတ်သည်ပညာရေးဆိုင်ရာတွင်ခွင့်ပြုခံစားရနိုင်သောလာဖြစ်သည်ပညာရေးတွင်ဝိရိယရှိမှမိမိမြန်မာသောပညာရပ်ကိုစီးပူးရမည်ဆက်ပစ္စည်းဝယ်ယူခြင်းစင်ကမြစီများဝင်လာတဲ့သည်အမွေနဲ့ရရှိခြင်းတိုက်တာအဆောက်အုံဆောက်လို့ရခြင်းရှိမည်2024ဇန်နဝါရီလဇူလိုင်လဒီဇင်ဘာလများတွင်မိတိကိစ္စမဆိုဆောင်ရွက်ရာတွင်ထုတ်သည့်ထား၍အလော်တကြီးငွေကြေးနှိမ့်မြုပ်ခြင်းလုပ်ငန်းစတင်ခြင်းများမလုပ်သင့်ကြောင်းပါလုပ်ငန်းတူတူရဲ့တိစပေါက်ခြင်းငွေကြေးထိကနစ်နောက်များကြုံတွေ့ရတဲ့၍အထုတ်သည့်ထားဆောင်ရွက်ရလိမ့်မည်အလုံးမှာအခက်အခဲနောက်ဆက်များကြုံတွေ့ရတဲ့သည်လုံများလုံနေရတော့လဲစိတ်မပါတဲ့ကဲ့သို့ဖြစ်နေမည်လက်ရှိလုပ်ကိုရနာပြီးလုပ်ငန်းသစ်ပြောင်းလဲလုပ်ကိုင်မှုစက်ကူးပေါ်လာတတ်သည်ယခုအချိန်ပြောင်းလဲလုပ်ကိုင်ရင်အစဉ်ပြေနိုင်သေးပါဆုံးရှုံးမှုများကြုံတွေ့ရတတ်သည်ညီကိုမောင်နှမဆွေမျိုးများနှောင့်ယှက်မှုကြောင့်မိလုပ်ငန်းကိုအကျိုးမြတ်များပျက်စီးတတ်သည်ငွေကြေးကိစ္စစာရုပ်စာတမ်းများအမှတ်ကလက်မှတ်ထိုးပေးခြင်းများအထူးရှောင်ခြင်းမှာဆွေမျိုးသားချင်းများအတွက်လူမှုရေးဘူတော့ကများဝင်လာတတ်သည်လူလိန်ငွေလိန်ခံရတတ်သည်တင်းလာသားများအတွက်ပညာရေးမှာတော့ခင်မိနည်းပညာသင်များဖြင့်အစဉ်မြေပညာရေးများသင်ကြားခွင့်ရမည်နိုင်ငံခြားသို့ပညာသင်ခွင့်ခွင့်ရများဝင်လာတတ်သည်ငယ်ရွယ်သူများပညာရှာဖွေခြင်းစိတ်တည်ငြိမ်စွာထားရှိရန်လိုအပ်ပါသည်ပညာရေးတွင်ခြေဘက်၌ကြိုးစားအားထုတ်မှုကောင်းပြီးနောက်ပိုင်းတွင်အပေါင်းသင်းများကြောင့်မိမိရည်မှန်ချက်နှင့်ဝေးကွာသွားတတ်သည်စီးပွားရေးလောကချိုးဖက်ဖြည့်ဆည်းခြင်းမခံရလေအောင်တောင်ရှိပုဂ္ဂိုလ်များကာကွယ်ရတတ်၏တန်23နှစ်မှ25နှစ်ကြာပညာရေးတက်ခြင်းအင်တာဗျူးဆံမွေးပွဲဒီပါအလုပ်ကံကျဆုံးခြင်းများကြုံတွေ့ရတတ်သည်လူမှုရေးရှုပ်ထွေးမှုကြောင့်ပညာရေးနောက်နေမှုများကြုံရတတ်သည်အခြေအနေမှာတော့မျှော်လင့်မဲ့ဆက်ဆက်ကြောင်းလင်းခြင်းများရှိမည်မိတ္တရေးရာလေးလေးနက်နက်တမိုးထားသူများနဲ့ကြုံတွေ့ရမည်သို့သောအပြုလူမျိုးများဗေဒဘန်းကဲ့သို့စွန်ကြီးစံကြီးဖြစ်နေတတ်သည်ခွင့်ရင်ကြီးမားသောအတမ်းမမှပူတာကြုံတွေ့မည်အခြေတွေတခုထက်ပိုသောအခြေခံစားမိနစ်နစ်ဖြစ်ပါれအင်တော်ရှင်များတိခန့်ခြင်းဖြင့်တာယာသောအင်တော်မှုကိုဖန်တီးရမိနစ်ဖြစ်ပါれအသက်23နှစ်မှ26နှစ်ကြားပြည်ဝသူများတခုပေါ်တခုယုံကြည်မှုအားနေတတ်သည်အသက်30နှစ်မှ36နှစ်ကြာအင်တော်ရှင်များမြမရကစကားညှက်ခုံမှုများဘဝဉင့်ကြောင့်ဖြစ်ပေါ်လာမည်အင်တော်ရှင်များအပြစ်မလဲဖြစ်နေတတ်သည်အင်တော်တွေများကံမကုံလိုက်စားခြင်းကိုရှောင်ရမည်အကြောင်းမျိုးကြောင့်မိသားစုပြုတ်ကွဲမည်အခြေအမှအစသရရကန့်ညံ့၍မိသည့်ကိစ္စရမဆိုဆောင်ရွက်ရာတွင်ထူးထူးထိုင်မိနေနေဖြစ်ပါれကျမရေတွင်ဖမ်းအောင်ခြင်းပိုင်းနာခြင်းတက်ယူလမ်းကြောင်းဆံရယောဂါတွေ့တူစီကျူဖျန်းနာခြင်းအဆုပ်အိမ်မိခြင်းများခံစားရတတ်ပါれအထူးသဖြင့်ရိုးမာခြင်းတွေ့တို့ယောဂအဆုပ်အေးမိခြင်းကရင်ယောဂများခံစားရတတ်တယ်။အမျော်လင့်သောဘေးဥပ္ပတ်နဲ့အန္တရာယ်များကြောင့်ယခုဒီနေ့ပတ်လုံးခန္ဓာကိုယ်ဘေးအန္တရာယ်နဲ့ကျန်းမာရေးကိုအထူးလေးထားပြီးကြိုတင်ကာကွယ်ပါ။တက်ကြီးရွယ်ပုဂ္ဂိုလ်များကျန်းမာရေးအတွက်အပြည့်ယောဂမှဖြစ်ရလေအောင်ကြိုတင်ကာကွယ်ပါ။
တိုင်းလာသားသမီးများအတွက်2024ခုနှစ်ကပြဿနာအဟောင်းများပြန်လည်ဖြေရှင်းရခြင်းကြောင့်မိနေ့နေ့ဖြစ်ပါတယ်ညီကောင်မနမချင်းချင်းစကားချင်းခွန်ချင်းများကြုံတွေ့ရတတ်တယ်အမွေနေ့ကိစ္စများညှင်းခုန်ရတတ်ခြင်းများကြုံတွေ့ရမည်ဆက်ပစ္စည်းများကဲလို့ရတွင်အထူးကူဆိုင်ပေးပါအရှိရဲ့တို့ခီးသွားခြင်းရှောင်ကျင်ပေးပါ2024ခုနှစ်တွင်ခီးသွားခြင်းနဲ့လုပ်ငန်းကိစ္စဆောင်ရွက်ရာအဆင်ပြေတည်ရန်အတွက်ကိုနော်ကိုပါရွတ်ဆိုပြီးခီးသွားခြင်းမိကိုရောင်ချီပြောင်ရောင်ဝတ်ထည်များဝတ်ဆွေခြင်းနဲ့ထိုရောင်များကိုအစောင့်မြစ်အသုံးပြုနိုင်ပါတယ်တင်လာသားသမီးတို့သည်လုံခြုံရေးအတွက်တောက်ကြစနေထိုနည်းနဲ့သားသမီးများနဲ့ဆောင်ရွက်ခြင်းများခီးသွွားရတွင်ထုတ်တိထားသင့်သည်တင်လာသားသမီးများကံကောင်းစေလို့သောအရှိမြောက်ရမှာဖျားစင်းတို့တော်ဒီတာကိုကိုွယ်ပါဖျားစီရီဟောင်းများပြပြင်းချင်းစေတုတ်ချင်းရောင်းတော်ဖွင့်ခြင်းများပြုလုပ်ပါဆရာပင်ဆက်ပြိုးခြင်းအရှိရဲ့လက်မေးဝဲရ၌လက်ပတ်ပင်ဆက်ပြိုးခြင်းပြုလုပ်ပါဖီယွန်ရှိသောပလဲရင်နာဝုစင်မှာနေရသောတန်တာကြောင့်မြေရင်နာဆောင်ထားပါတင်လာသားသမီးများတို့ရေတရာနေနေကတော့အင်ပြမှာမိမွေနေတွင်ငွေပလာဖြင့်ရေတော်ငါးခွန့်နှင့်ဖီအောင်တစ်ခွတ်သုံးမုတ်တစ္ဆေဘန်ငါးခွန့်ဖျားအောင်မှပူဇော်ပါကျန်စီတစ်ချောင်းလှူပေးပါစီမီသက်စိတ်ပူဇော်ပါဆေးဝါးထုံများလှူပေးပါဒါပြည့်နေ့တိုင်းတကူကြီးဖျားမှာမိမွေနံတွင်ရေစာညော့ခန်းကော်ညော့အုံညွန့်တို့ကိုပေါင်းပြီးငွေပန်းအုပ်ဖြင့်ဖျားတွင်ပူဇော်ပေးပါဓမြစီတစ်ချောင်းလှူဒန်းခြင်းရှောက်ယူဇီးယူဖြုံယူများလှူဒန်းပေးပါတင်းနာသားသမီးများအတွက်ဒီနေ့စာကြိုးပေးသောအခေယာမှာစာလုံးဇာခွဲတာဝန်မူဖောက်တို့ဖြစ်ပြီးကျိုးပြီးတော့ကနေမှာ3 8 6 5တို့ဖြစ်ပါတယ်။ဒိန်းလာသားသမီးထီဝါနာရှင်များအတွက်တရဝန်လာအကျိုးပြီးကနေမှာ3 5ဆုံဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်တင်ဆက်ပေးခဲ့တာကတော့ဒိန်းလာသားသမီးများအတွက်2024ခုနှစ်တနစ်စာဟောသနံပဲဖြစ်ပါတယ်။ရရှိပေးခဲ့တဲ့ပြည့်သက်ကြီးအားလုံးတာယာပေရှင်သောဘဝကိုပန်းစံနိုင်ကြပါသည်။